Study with Teacher Mon Channel ကနေကြိုဆိုလိုက်ပါတယ်အဲ့တော့ဒီနေ့မှာစတင်ရမယ့်အပိုင်းလေးက The different fields of study in biology ဇီဝဗေဒဘာသာရပ်ရဲ့မတူကွဲပြားတဲ့နယ်ပယ်တွေအကြောင်းလေ့လာရမှာပဲဖြစ်တယ်အဲ့တော့ဒီမှာပထမဆုံးအနေနဲ့ main branches ဆိုတာကတော့အဓိကဘာသာရပ်ခွဲတွေကိုပြောမယ်အဲ့တော့ဒီမှာပထမဆုံးအနေနဲ့၃ခုတွေ့ရမယ်သူ့ရဲ့အတန်ထွက်လေးက botany နောက်ပြီးတော့ zoology နောက်ဆုံးက microbiology ဒီသုံးခုကတချို့ biology မှာအဓိကဘာသာရပ်ခွဲတွေဖြစ်ကြတယ်နောက်မှာကတော့တခြားသောဘာသာရပ်ခွဲအကြောင်းလည်းသင်ရမယ်ပထမဆုံးဒီသုံးခုကဘာတွေလေ့လာရမလဲဆိုရင် botany ဆိုတာက study of plants အပင်တွေအကြောင်းကိုလေ့လာတဲ့ဘာသာရပ်ခွဲတစ်ခုဖြစ်တယ်အဲ့တော့အပင်တွေကဒီမှာတစ်ချက်ပြထားသလိုမျိုးပြောမယ်ဆိုရင်ဒါကရုက္ခဗေဒဘာသာရပ်လို့ပြောရမယ်ရှယ်တို့ဒီအနည်းဆက်ဆုံးပြောရမယ်ဆိုရင်ပြင်ဦးလွင်မှာဆိုရင်ရုက္ခဗေဒဥယျာဉ်တွေရှိမယ်အဲ့မှာတချို့မမြင်ဘူးတဲ့အပင်တွေပြသထားမယ်အဲ့မှာဆိုရင်အပင်ပေါင်းမျိုးစုံတွေ့ရမယ်အပင်သေးလေးလည်းရှိမယ်အပင်ကြီးတွေလည်းရှိမယ်တချို့မမြင်ဘူးတဲ့ပန်းမျိုးစုံလည်းတွေ့ရမယ်အဲ့လိုမျိုးအပင်တွေအကြောင်းကိုလေ့လာတဲ့ဘာသာရပ်ကို botany လို့ခေါ်မယ်နောက်ထပ်တစ်ခုက zoology ကတော့animals ဒီမှာ highlight ပြထားတဲ့တိရစ္ဆာန်လေးအကြောင်းကိုလေ့လာရမှာပဲဖြစ်ပါတယ်အဲ့တော့ဒီမှာတိရစ္ဆာန်လေးဘယ်လိုအကြောင်းကိုလေ့လာရမလဲဆိုရင်ဒီမှာကလူဆိုရင်မြောက်ကနေဆင်းသက်လာတယ်ဒီတခြားသောတိရစ္ဆာန်လေးကလည်းသူတို့ရဲ့အဓိကမူရင်းဗီဇဆင်းသက်လာတဲ့ဘလို့တိရစ္ဆာန်တွေကနေဆင်းသက်လာလဲဆိုတဲ့အကြောင်းကိုလေ့လာရမှာပဲဖြစ်တယ်။နောက်ထပ်တစ်ခုက microbiology ကတော့တချို့မမြင်ရတဲ့ပိုးမွားလေးတွေမှုတ်လေးတွေဘက်တီးရီးယားလေးတွေအကြောင်းကိုmicroscope ကနေကြည့်ပြီးတော့လေ့လာတဲ့ဘာသာရပ်ဖြစ်တယ်အဲ့တော့ study of microscopic organism microscope ကနေကြည့်မှမြင်ရတဲ့သက်ရှိသတ္တဝါတွေအကြောင်းကိုလေ့လာတဲ့ဘာသာရပ်ခွဲတစ်ခုဖြစ်တယ်အဲ့တော့ဒီသုံးခုကလွယ်တယ်ကလေးတို့မှန်လွယ်တယ်ဒီနောက်ကကြတော့ကလေးတို့နည်းနည်းမှတ်ရမယ်အတန်တော်လေးကိုဒီချက်အရင်ပြောပေးမယ် Some other branches of biology are ဆိုတာကဇီဝဗေဒဘာသာရပ်ရဲ့အခြားသောဘာသာရပ်ခွဲတွေကတော့ပထမဆုံးကmorphology anatomy histology cytology physiology embryology paleontology taxonomy ecology biodiversity genetics mycology protistology phycology vibrology bacteriology molecular biology biotechnology bioinformatics ဒါလေးကတော့တချို့ဒါလေးထွက်မယ်အတန်ထွက်လေးပဲဖြစ်တယ်အဲ့တော့ဘယ်လိုတွေအကြောင်းကိုလေ့လာရမလဲဆိုရင်ပထမဆုံးဖြစ်တဲ့ morphology ကရုပ်သွင်ပညာမြန်မာဘာသာဆိုရင်ရုပ်သွင်ပညာလို့ခေါ်မယ်သူက study of forms and structures of organism သူကတိဆောက်ပုံတွေနဲ့ပုံစံတွေကိုသက်ရှိတွေရဲ့တိဆောက်ပုံတွေနဲ့ပုံစံတွေကိုလေ့လာရဘာသာရဲ့တစ်ခုဖြစ်တယ်ဘယ်လိုပြောမလဲဆိုရင်သူကဒီမှာ external တချို့ဒီမှာဆိုရင် skin ရှိမယ် fish ရှိမယ်
ဒီချို့ဒီလူတယောက်ဝါလားပိန်လားဒါမှမဟုတ်တလိษံလေးပိန်လားဝါလားသေးလားကြည်လားအပြင်ပိုင်းပုံတရံကိုကြည့်ရဲ့ဘာသာရက်တစ်ခုဖြစ်တယ်အပင်ဆိုလဲအဲ့လိုပဲဒီအပင်ကပန်းပွင့်လေးရှိမယ်ပန်းပွင့်လေးကဘလို့အယောင်ရှိမလဲပန်းပွင့်သေးလားကြီးလားနောက်ကြတော့ဒီပန်းပွင့်ကအပင်အသေးကိုမှအပင်မြင့်တဲ့အပင်လားဒါမှမဟုတ်အပင်ပူလေးလားဒါမှမဟုတ်ပင်စီတုတ်တဲ့အပင်လားအဲ့လိုပုံသဏ္ဍာန်အပြင်ပိုင်းပုံသဏ္ဍာန်ကြီးတဲ့ဘာသာရပ်ကို morphology လို့ခေါ်မယ်ဒီမှာဒီချေမြန်မာဘာသာအဓိပ္ပာယ်လေးကိုဒီမှာပြန်ပြပေးထားတယ်နောက်ထပ်တစ်ခုက anatomy ကတော့ကလေးတို့လည်းဒီပြန်ပမှာကြားဘူးမယ်လို့ထင်တယ်ဒီဟာကကျတော့ study of gross internal structures သူကအတွင်းပိုင်းတိဆောက်ပုံတွေကိုလေ့လာတဲ့ဘာသာရပ်တစ်ခုဖြစ်တယ်စောက morphology ကကြတော့ဒီချေတို့အပြင်ပိုင်းပုံသဏ္ဍာန်အပြင်ပိုင်းပုံစံတွေလေ့လာတဲ့ဘာသာရပ်ဖြစ်တယ် anatomy ကကြသူ့ထက်ပို့ပြီးတော့လေ့လာရတယ်သူကဒီလူတယောက်တလိษံတကောင်အပင်တပင်ရဲ့ဒီအတွင်းပိုင်း structures တွေ cells တွေ tissue တွေ organ တွေဒီ muscles tissue အကုန်လုံး cells blood အကုန်လုံးကိုဒီလိုအတွင်းပိုင်းပုံစံဒီ cells ရဲ့အတွင်းကြတဲ့ပုံစံတွေကစလေ့လာတဲ့ဘာသာရပ်တစ်ခုဖြစ်တယ်ဒီမှာဆိုရင်ဒီလိုဒီဟာဆိုရင် digestive system လို့ခေါ်မယ် digestive system ဒီဟာဆိုရင် esophagus ဆိုရင်ဒီလိုဒီပါးစပ်ကနေပြောရင်ဒါလေးကလေချောင်းပေါ့ကွယ်ဒီဟာဆိုရင်ဥသိမ်ဥမာကြီးရှိမယ်အဆိုင်ရှိမယ်အသေးရှိမယ်နှလုံးရှိမယ်အဲ့ဒါတွေအကြောင်းကိုဒီလိုဒီမှာဆိုရင်ကြောရိုးလည်းရှိမယ်ကြောရိုးမှာဆိုရင်ဒီလိုအတွင်းပိုင်းမှာဒီအာယုံနပ်ကြောတွေရှိမယ်ဒီနပ်ကြောဗဟိုမှာကြောကြီးကိုကြာ spinal cord လို့ခေါ်မယ်အဲ့လိုမျိုးဘာသာရပ်တွေကိုလေ့လာတာကကြတော့ anatomy လို့ခေါ်မယ်နောက်ထပ်တစ်ခုက tissue beta ကကြတော့ histology study of microscopic structures of tissues တဲ့ tissue ဆိုအဲ့ဒါကိုမပြောခင်cells တစ်ခုရဲ့ပုံစံလေးကိုဒီနောက်မှာ cells အကြောင်းလည်းပါအောင်မယ်ဆိုတော့ဒါအစအနဲ့ဒီမှာပဲပြောလိုက်တော့မယ်နော်အဲ့တော့ဒီလို cells ရဲ့ basis ဖြစ်တဲ့ structures ပုံစံကဒီဟာဆိုရင်ဒီလို cells ပုံစံလေးကဒီလိုလေးဖြစ်မယ်အဲ့ဒါကမှအတွင်းပိုင်းမှာဒါလေးရှိမယ်ဒီချက်အဲ့ဒါကို label လေးထိုးပြီးတော့နာမည်လေးတစ်ခုချင်းစီပြောပေးမယ်ဒီမှာပထမဆုံးဒီချက်ကိုမြင်ရတဲ့ label number 1လေးကိုဒီချက်ဒီအပြာရောင်တွန့်လေးရှိမယ်အဲ့ဒါကိုဒီချက်ကို DNA လို့သတ်မှတ်လို့ရတယ် DNA ဒါက cell တစ်ခုရဲ့ structures ဖြစ်မယ် cell ထဲမှာဆိုရင်ဒီချက်အတွင်းပိုင်းမှာဘယ် cell နေနေဘယ် cell ပုံစံနေနေ DNA တွေပါကြတယ်ဒီ cells တွေကိုကာရံထားတဲ့ DNA တွေကိုကာရံထားတဲ့ဒီ membrane ဒါလေးကိုကြာဒီချက်တို့ nuclear membrane လို့ခေါ်မယ်ဟုတ်ပြီနော် NUCLEAR nuclear ENE ဒီဟာကိုဒီလိုဒီ DNA ကိုကာရံထားတဲ့ membrane လေးကိုကြတော့ nuclear membrane လို့ခေါ်မယ်ဒီဟာလေးကိုကြတော့ဒီလို cell ကိုကာရံထားတဲ့အမေဘာလေးဖြစ်တဲ့အတွက်
cell membrane ဖြစ်မယ်ဟုတ်ပြီနော် cell membrane ဖြစ်မယ်ဒါလေးကကြတော့ဒီ share တို့ပုံမှန်ဆိုရင်cytoplasm ဒါမှမဟုတ်ရင် protoplasm လို့ခေါ်တယ်ဒီ share တို့ဒီတွင်းထဲမှာဒီထဲမှာဆို organ လေးတွေပါမယ်ဆိုရင် organ အင်္ဂါနှုတ်ငယ်လေးပါမယ်ဆိုရင် cytoplasm လို့ခေါ်မယ်တကယ်လို့ဒီအောက်ပိုင်းကနေရာလို့ဒီနေရာလို့ကြီးတစ်ခုလုံးကိုခေါ်မယ်ဆိုရင် organelle လေးတွေမပါဘဲနဲ့ organelle လေးတွေမပါဘဲနဲ့ဒီအောက်ကနေရာလို့ကြီးတစ်ခုကိုပဲခေါ်မယ်ဆိုရင် protoplasm လို့ခေါ်မယ် PRO TO P L A S M ဟုတ်ပြီနော်ဒီဟာက protoplasm ဒီချက်ပြောရမယ်ဆိုရင်ဒီက organelles လေးကိုဖြတ်လိုက်မယ်ဒီနေရာလွတ်ကြီးကို protoplasm လို့ခေါ်မယ်စောစောလို organelle လေးပါမယ်ဆိုရင်တော့ cytoplasm လို့ခေါ်မယ်အဲ့တော့ဒါက cell structure ရဲ့အခြေခံကြတဲ့ပုံစံလေးဖြစ်တယ်အဲ့တော့ဒီချို့ cells ရဲ့ဒီ cell လေးတွေ cell တစ်ခုရှိမယ်အဲ့ cell တစ်ခုကို cell တစ်ခုထပ်ပို့လိုက်မယ်အဲ့တော့နှစ်ခုနဲ့နှစ်ခုထပ်ရှိနေမယ်ဆိုရင်အဲ့ဒါကိုဒီချေတို့ဒီ cell အစုလေးတွေကို cells လို့မခေါ်တော့ဒီချေ tissue လို့ခေါ်လိုက်တော့မယ် cell တွေကိုစုလိုက်တဲ့အခါမှာဒီ cell လေးတွေက tissue အဆင့်ကိုရောက်သွားမယ်ပြောရရင် tissue ဆိုတာကလည်း cell လေးတွေကိုပေါင်းထားတဲ့အရာဖြစ်တယ်အဲ့လိုမျိုးဒီမှာဒီချက်ဒီအပေါက်ပေါက်လေးဆိုရင်ဒါ cell တစ်ခုပဲcell တစ်ခုပဲမြင်ရမယ်ထင်ပါတယ်เนาะဒီဟာလေးအဲ့ဒါကဒီချက် cell တစ်ခုဖြစ်မယ်ဒီဟာလေးစုလိုက်တဲ့အခါမှာဒီချက်ဒီလို tissue အဆင့်ကြီးရောက်လာမယ်ဟုတ်ပြီเนาะဒီမှာဒါလေးဆိုရင် cell အခြေခံကြတဲ့ cell လေးတွေနဲ့တိစောက်ထားတယ်အဲ့ဒါလေးပေါင်းလိုက်ရင်ဒီမှာ epithelial tissue ဆိုတာလည်းဒီချက် animal tissue ရဲ့ပထမဆုံးပါတဲ့tissue အပိုင်းဖြစ်တယ်သူကပြောရမယ်ဆိုရင်တွေ့ရမယ်ဆိုရင်ဒီချက်ကိုဒီခန္ဓာကိုယ်ကအခေါင်းပေါက်လေးမှာကြည်ချွဲအရည်လေးအဲ့ဒါက epithelial tissue ဖြစ်တယ်ပြောမှဆိုရင်ဒီပါးစပ်ရှိမယ်နှာခေါင်းရှိမယ်နားပေါက်လေးရှိမယ်အဲ့လိုနေရာတွေမှာအတွေ့များကြတယ်ဒီမှာဆိုလဲ xylem နဲ့ phloem ဒါက plant tissue တွေဖြစ်ကြတယ်သူကကြတော့ vascular system ဒီအစာတွေနဲ့ရေတွေကို transfer လုပ်ပြီးတဲ့ tissue တွေဖြစ်ကြတယ်အဲ့လိုမျိုး tissue တွေအကြောင်းကိုလေ့လာတဲ့ဘာသာရပ်က histology လို့ခေါ်ပါတယ်